တူကတော့သူပါလေမြောအာရန်အသေးလေးရပြီးတော့အရန်ချစ်ဖို့ကောင်းတာပဲဟိုဒါမဲ့ဘဒူနဲ့တူတာဘဒူနဲ့တူတာပေါ့သူညာတော့သူတင်ထားတဲ့ post တစ်ခုမှာသူနဲ့တူရင်တော့ချောမှာအငယ်မနဲ့တူရင်ရုပ်ဆိုးမှာတယောက်နဲ့တယောက်စားနောက်ပြီးတင်ထားတာကြီးပေါ့အဲ့တော့ကြာတာအခုဆိုတစ်နှစ်ရှိပြီပေါ့အဲ့တစ်နှစ်မှာအခုသမီးဦးလေးစပြီးမွေးဖြစ်ပါတယ်သမီးဦးလေးကိုအာ17ရက်နေ့9လပိုင်းမှာစဗုဒ္ဓဟူးနေ့မှာမွေးဖြစ်တာဟုတ်အဲအဲ့တော့ကြာဖြစ်ပြီမဲ့ကျွန်တော်မျိုးသမီးကကျွန်တော်ဘယ်သွားလိုက်တယ်အရှူတင်သွားလဲလိုက်တယ်လုံးဝသူမလိုက်နိုင်တော့မှသာကြံခဲ့တာဟိုကိုကျွန်တော်ခရီးထွက်သွားလဲအဲကိုဝင်းနဲ့လဲလိုက်တာပဲကိုမွေးကလေးမတိုင်ခင်ကျွန်တော်တို့အခုဒီနေ့ရိုက်တဲ့ဇာကာမတိုင်ခင်မှာကျွန်တော်တို့တိုက်ထီးဖို့သွားတယ်မိမမွေးဖို့တပတ်လောက်ပဲလိုတယ်ဂျူးတွေရထားတာအဲတပတ်အတွင်းမှာပဲသူလဲဖျားဖူးကျင်တယ်ဆိုတာလဲတခါတဲ့တိုက်ထီးဖို့သွားတယ်သွားပြီးတော့မှကျွန်တော်တို့ဇာကာလဲရိုက်ဖျားလဲဖူးအခုပြန်ရောက်တာလဲသူကဆေးရုံတက်ပြီးမွေးတာပေါ့နော်မင်းဦးတော့မဟုတ်ဘူးခဗျာအမေကျွန်တော်ရဲ့အထက်မှာအမအကြီးဆုံးတယောက်ရှိတယ်အမအကြီးသားတယောက်ရှိပြီးတယ်လာမင်းတကောဆိုတဲ့ဟိုတူလေးတယောက်ရှိတယ်အခုကျွန်တော်သမီးလေးကတော့ဒုတိယမင်းပေါ့အာသူကတော့အရင်ကတည်းကသူကမိန်းကလေးချစ်တတ်တယ်ကျွန်တော်တို့အမျိုးထဲမှာယောက်ျားလေးများတယ်ယောက်ျားလေးများတော့သူကမိန်းကလေးကိုပဲအရန်လိုချင်တာအော်အထရာဆောင်ရိုက်ပြီးမိန်းကလေးဆိုတာတိကြဲကအတူတူပေါ့သူဘယ်အခြေကြရဘလို့လုံမလဲအစကြဲသူကစီပလန်လေးအများကြီးသူခေါင်းထဲမှာစဉ်းစားထားတာနည်းနည်းကြီးတာလဲသူရိုက်ခွင်းလေးဘလို့ခေါ်သွားမှာတော့အဲ့လိုမျိုးအများနဲ့သူ့စီမှာပဲထားမယ်ဆိုတာမျိုးတွေပြောတယ်ညကလည်းရောက်လာတော့ဆေးရုံမှာလာတွေ့တော့တူတူပေါ့သူပဲနာမည်ပေးမှာညကသူပဲနာမည်ပေးသွားတယ်ကျွန်တော်သမီးလွန်သွေးဖြူဆိုပြီးတော့သူပဲနာမည်ဟုတ်လုံးသွေးဖြူဆိုပြီးတော့ဗုဒ္ဓဟူးသမီးလေးဆိုပြီးတော့သူရဲ့နာမည်ပေးတော့ဒီနာမည်ပဲအတီယူထားတာအခုကတော့သူကတော့သူပါလေမြောအာရန်အသေးလေးရပြီးတော့အရန်ချစ်ဖို့ကောင်းတာပဲဟိုဒါမဲ့ဘဒူနဲ့တူတာဘဒူနဲ့တူတာပေါ့သူကအဓိကတော့အကုန်လုံးကအမေနဲ့တူတယ်ဆိုပြီးတော့အကုန်လုံးကဝိုင်းပြီးပြောကြတယ်အာသူကလည်းသူနဲ့ညကတော့သူတင်ထားတဲ့ post တစ်ခုမှာသူနဲ့တူရင်တော့ချောမှာအငယ်မနဲ့တူရင်ရုပ်ဆိုးမှာတယောက်နဲ့တယောက်စားနောက်ပြီးတင်ထားတာကြီးတော့ရှိတယ်ဟုတ်တယ်ဖခင်ဖြစ်သွားတော့အာတမီးလေးမျက်နှာကိုစတွေ့တဲ့အချိန်မှာအရန်ကိုပျော်ပြီးပီတိဖြစ်ရပါတယ်အာနောက်ပိုင်းတမီးအတွက်စူးစမ်းရမယ့်ဟာလေးကိုအများကြီးစူးစမ်းသွားဖို့ရှိတယ်ပေါ့နော်ဟိုခုခလေးလေးရလာပြီဆိုတော့အရင်လိုတော့လူမျိုးလူလို့တယောက်လို့ဖြစ်လို့နေလို့တော့မဖြစ်တော့ဘူးပေါ့နော်ဒီမိသားစုလေးနဲ့ပဲကောင်းကောင်းမွန်မွန်နဲ့ပျော်ပျော်ရွှင်ရွှင်ဖြတ်သန်းကြပါတယ်ကျွန်တော်ကတော့ခုဘာဖြစ်စီခြင်းလဲတော့မတွေ့ဘူးခလေးရဲ့အိုစိတ်ခံစားမှုပဲအဓိကဦးစားပေးတာတမီးကြီးလာလို့ရှိရင်ဘာဖြစ်ကျင်လဲဘာလုပ်ကျင်လဲသူဖြစ်မဲ့ဟာကိုပဲကျွန်တော်တို့ကမြေဖြစ်ကျင်တဲ့ဟာကိုပဲကျွန်တော်တို့ကမြေတော်မြောက်ပေးရမှာပေါ့နော်ဟိုဒါကတော့မဖြစ်သင့်ဘူးဖြစ်သင့်တယ်ဆိုတော့သူ့ကိုလမ်းကြောင်းပြဖို့ပဲရှိတာပေါ့နော်ဟုတ်ပြောနေပါတယ်ဟာချပြသွားဖို့ရှိပါတယ်တမီးလေးဆေးရွာဆင်းပြီးတလားလောက်ဟိုရက်တရားပြေးလို့မျိုးပဲဖြစ်ဖြစ်အဲ့လိုမျိုးကြရင်ကျွန်တော်သမီးလေးရောကျွန်တော်မျိုးသမီးပါအဖေမေတို့နဲ့အကုန်လုံးမိသားစုဓာတ်ပုံလေးရိုက်ပြီးတော့ချပြဖို့တော့ရှိပါတယ်အခုကျွန်တော်တို့ APV ဇလန်းလိုများအဖွဲ့နဲ့ကျွန်တော်တို့ဇလန်းတွေအများကြီးရိုက်ကူးနေပါတယ်ဟိုမတူညီတဲ့ဟိုဇကာပုံစံလေးတွေလည်းအများကြီးချပြသွားပါပါပြည်သက်တို့ရတယ်အားပေးပါဦးလို့ APV ဇလန်းတို့မှလည်းကျွန်တော်အပါဝင်ကျွန်တော်ညီလေးရှင်ဘုတ်ပြည်လည်းရှိပါတယ်ကျွန်တော်ညီလေးရှင်ဘုတ်ပြည်လည်းအားပေးကြပါဦးလို့အားလုံးကျေးဇူးတင်ပါတယ်ခင်ဗျ